ပါရှင်ဒီနေ့ဂျလက9ရက်နေ့မှာထွက်ရှိလာတဲ့သတင်းစာဂျာနယ်တွေကအများပြည်သူစိတ်ဝင်စားမယ့်သတင်းတွေကိုထုတ်ထုတ်ဖျားပေးမယ့်သတင်းစာပေါ်ကဖတ်စရာအစီအစဉ်စတင်มาဖြစ်ပါတယ်ဒီ season ကိုကျွန်တော်အာခာနဲ့ကျွန်မခင်လေးမစ္စောကတင်ဆက်ပေးမှာပါဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါကိုအာစပထမအဆုံးဒီညနေဖုန်းသတင်းလေးတွေပါရေးချထားလဲမလို့ရှင့်ဟုတ်ကဲ့ပါခင်ဗျဒီနေ့ထုတ်ပေါ့နော်ဒီ The Voice Daily သတင်းစာရဲ့ညနေဖုန်းမှာပါတဲ့သတင်းလေးတစ်ခုပါခင်ဗျရခိုင်တွင်ဖမ်းမိသည့်ခိုးဝင်ဘင်္ဂါလီ၁၅၀ကိုဘင်္ဂလားဒေ့ရှ်နိုင်ငံသူလွှဲပြောင်း နောက်တစ်ခုကတော့ဒီနေ့ထွက်ရှိတဲ့ဒီ78 Daily သတင်းစာရဲ့ညနေဖုံးပါပါခင်ဗျာ။ဝါနေကုကန်ဒေတာများတွင်ရွေးကောက်ပွဲကျင်းပနိုင်မည်မဟုတ်ဟုကော်မရှင်ဥက္ကဋ္ဌပြော။နောက်တစ်ခုကတော့ဒီနေ့ထွက်ရှိတဲ့အဲ Daily 11သတင်းစာရဲ့ညနေဖုံးပါပါခင်ဗျာ။မြို့သားဒီမိုကရေစီအဖွဲ့ချုပ်ကတင်ပြသည့်အခြေခံမင်းစာနာရှင်စီးရင်တွင်ပါဝင်မှုများနှင့်အားနည်းချက်များကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကမီဒီယာများအားရှင်းလင်းဒါသတင်းကောင်းစင်လေးသုံးခုပါခင်ဗျာ။ ဟုတ်ကဲ့ညီမရောဒီနေ့အိဒါအဘော်နေနဲ့ဗာများယူထားလိုက်ခင်ဗျဟုတ်ကဲ့ပါညီမကဒီနေ့ထုတ်ဒီ The Wise Daily ရဲ့ကလက်တွေ့ကျတော့စဉဲနေမှာမှုရောချာကြီးကိုကျိုးစို့ဆိုရဲကောင်းစင်းနေပါပုံကလိကဗန်တစ်ခုဖြစ်တယ်ညီမရှိဆောင်ပန်းဒီပုံမှန်ဗန်အတိုးနှုံးဖြင့်တရဲဝင်လေအပေါင်ခံကတောင်းသူလေသမားများကိုစိုက်ပြိုးစရိတ်ခြေငွေအလုံးကထုတ်ပေးခြင်းပါညီမနိုင်ငံတွင်ပထမအဦးဆုံးပုံကလိကဗန်ခြေငွေဖြစ်ပြီးတောင်းသူလေသမားများရဲ့အခက်အခဲကိုအတိုင်းတာတစ်ခုထိဖြေရှင်းပေးတဲ့ကဲတို့ဖြစ်နေပေတဲ့အတွက်ကျိုးစို့အပ်ပါပြီတဲ့ မြန်မာတောင်သူလယ်သမားများသည်လုံလောက်သည့်စိုက်ပျိုးရေးဆေးရရှိဖို့အတွက်မြန်မာလယ်ယာစိုက်ပျိုးရေးဗန်ထံတွင်ပေးမှန်းတကြီးအစာိုက်လုံလန်းထုတ်စူးစမ်းပါတော့လဲမဆုံမပြို့တာရရှိတဲ့အတွက်အယက်ထဲရှိခစ်သည့်ချစ်တီးများထံကအတိုးများစွာနဲ့ချေးယူနေရခြင်းကြောင့် ကိုယ်ပိုင်းလေပြင်းများနဲ့နှစ်ဆင်ဆုံးရှုံးနေရကြပါတဲ့။ပုံကရိကပန်တို့ကအခုလိုငွေထုတ်ချေးရမှာပြန်မဆက်နိုင်ခဲ့ပါကအပေါင်ခံတဲ့လေကိုတင်းဆင်မည်မဟုတ်ပဲတရားရုံးကတက်ဆင့်လေသောများထံလေးလံပြန်ပြစ်ပေးမည်ဟုဆိုထားခြင်းမှာလေတဲ့မျှတာပြီးလက်ခံနိုင်တဲ့စီကံချက်ဖြစ်ပါတဲ့။ သို့တော်ထုံးကဲသို့လေပောင်ချင်းွေသည်ငွေချင်းသူလေးသမားများကိုလေယာဉ်လုံငန်းနှင့်မဆိုင်ပဲ။လောင်းကစားနှင့်အခြားဆိုင်ခန်းပစ္စည်းများတုံးပြုံးဝဲယူရန်အခွင့်ပေးတဲ့ကဲသို့မဖြစ်စေရန်ချင်းွေပြတ်မဆက်နိုင်သည့်အခါရင်းလေမီကိုလီလံပြစ်ရတယ်။တဖက်လက်ဖြင့်ဘန်ကသင်းယူသွားသည့်မျိုးမဖြစ်စေရန်နှစ်ဖက်သဘောတူညီမှုလိုအပ်သည့်စီးမြင်စည်းကမ်းများတောင်းချေစွာထားမှတ်ထားဖို့လိုအပ်ပါတယ်တဲ့။ စေစစ်အပြင်တောင်သူလက်သမားများပိုင်ဆိုင်တဲ့ကိုပိုင်လေမည်များပေါန့်နှံခွင့်ကိုလက်ရှိအစိုးရအစ်လက်ထက်2012ခုနှစ်တွင်ညွှတ်တော်ကပြဋ္ဌာန်းလိုက်တဲ့လေယာမြေဥပဒေပုံမှန်5ခါခွေအရာလေယာမြေဒစိတ်တပိုင်းတို့မဟုတ်အားလုံးကိုရောင်းချပေါန့်နှံငှားရမ်းလဲလှယ်ပေးကမ်းခြင်းမျိုးခွင့်ပြုထားတော့လေမြားစွာဆွန်းသားရတဲ့အတွက်မိဒီပုတ်ကမိဒီဗန်ကမှလေမည်ကိုအပေါင်လက်ခံကငွေချေးခြင်းမရှိခဲ့တာဖြစ်ပါတယ်တဲ့ မီတို့ပင်ဖြစ်စေတဲ့ပုံကိကပန်တစ်ခုဖြစ်တဲ့မြမရှိဆောင်ပန်ကအခုလိုငွေထုတ်ချေလိုက်ခြင်းသည်စင်းရဲသောတောင်းတမှုတွေသောများထံကအတူးကြီးကြီးဖြင့်အမြည်တီးဆာကလူမသိသူမသိချက်တီးဆန်ဆန်ကြီးပွားချမ်းသာနေကြသူများထံလေးမြများဆုံးရှုံးနေခြင်းကိုအထိုက်လျောက်ကူစားပေးရာရောက်တဲ့အပြင်နဲ့လက်ရှိအစိုးရကပါတီအကျိုးနိုင်ငံအကျိုးမကွဲပြားသည့်စင်းရဲနေမမှုပပပြရေးစီမံကိန်းနမိတ်တက် ချင်းွေများထပ်စားရင်ပွင့်လင်းမြင်သာမှုရှိကတာဝန်လူတွေတမမများကိုလက်တွေ့ကြကြကုနီယာရောက်တဲ့အတွက်အထူးမှန်ပြူအပ်ပါရဲဆိုပြီးတော့ပေါ်ပြထားပါရဲဟုတ်ကဲ့ပါခင်ဗျာစိတ်ဝင်စားဖို့ကောင်းပါလားတာဝန်လူတွေတမမတွေအတွက်ဟုတ်ကဲ့ပါဘောင်ကလေးကဘာတစ်ခုပါချင်းွေထုတ်ပြန်ဆိုရတာနော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါအားကောင်းဆိုအကောနောက်တစ်ပုတ်အနည်းငယ်ဗမာယူရွှေချေထားလဲမသိရှင်ဟုတ်ကဲ့ပါခင်ဗျာဒီနေ့ထွက်ရှိတဲ့ဒီ Daily Eleven သတင်းစာရဲ့ဆာမျက်နှာစက်ခွန်မှာပါတဲ့သတင်းလေးတစ်ပုတ်ပါခင်ဗျာဘင်္ဂလားဒေ့ရှ်နိုင်ငံသားှလီစီဘင်္ဂါလီ200အနက် နိုင်ငံသားစီစစ်အတပြုပြီးသောဘင်္ဂလားဒေ့ရှ်နိုင်ငံသား150ကိုပြန်လည်လွှဲပြောင်းစွတဲ့သတင်းလေးပါခင်ဗျာမြန်မာအတပြုပြီးဘင်္ဂလားဒေ့ရှ်နိုင်ငံသား၄စီးဘင်္ဂါလီ200တဲမှာဘင်္ဂလားဒေ့ရှ်နိုင်ငံဤနိုင်ငံသားစီစစ်အတပြုပြီးသောဘင်္ဂလားဒေ့ရှ်နိုင်ငံသား150အာပြန်လည်လွှဲပြောင်းလက်ခံခြင်းကိုဇွန်လရဲ့နာမည်ပိုင်းကတောင်ပြိုလက်ဝဲမြို့နယ်ဂွဲတွင်ပြုလုပ်ခဲ့ကြောင်းသတင်းရရှိသည်အဆိုပါဘင်္ဂလားဒေ့ရှ်နိုင်ငံသားများလွှဲပြောင်းလက်ခံမှုအခမ်းအနားကိုဘင်္ဂလားဒေ့ရှ်နိုင်ငံမှကော်ပစာအမှတ်7ကို पीजीबी တရင်မှုဒုတိယဘုံမှုကြီးဥဆောင်သည့်အခွဲကတရောက်ခက်ကအထူးဧည့်သည်ဖြစ်ကော့ပဇာဘင်္ဂလားဒေ့ရှ်နေကြားဆောင်တက်မှဒုတိယညွှန်ကြားမှုချုပ်ကတရောက်ခက်သည်ရင်းပြင်တောင်ပြိုတို့ကောင်စစ်ဆိုင်ရာစစ်စီရင်ရောက်ရှိနေသည့်စစ်တွေအခြေစိုက်ဘင်္ဂလားဒေ့ရှ်ကောင်စစ်ဝင်လည်းတရောက်ခက်သည်မြန်မာဘက်မှမောင်နှောခိုင်လာဝကကဦးစည်းမှုဦးစောင်းနိုင်ခေါင်းဆောင်သည့်အခွဲကတရောက်လှဲပြောင်းခဲ့ခြင်းဖြစ်သည်ရင်းပြင် အဲ့ဒီအဖြစ်အမှတ်၁ negligence ဆောက်ရဲကိုကဲမှုအဖွဲဒုတိယကိုကဲရည်မှုဘုံမှုကြီးမျိုးစွေနှင့်မွန်တော်ခိုင်အုတ်ချုပ်ရည်မှုဥက္ကမောင်လွင်တို့ကတရောက်ခဲ့သည်အဆိုပါခန္ဓာအားဘင်္ဂလားဒေ့ရှ်စံတော်ချင်းတနအီကွဲမြန်မာစံတော်ချင်း၁၇နေကွဲတွင်စတင်ခဲ့ခြင်းဖြစ်ပြီးမွန်လဲ၁၂နေကွဲတွင်မော်တော်ယာဉ်များဖြင့်မြန်မာဘင်္ဂလားဒေ့ရှ်ချစ်ကြည်ရေးတရားမှလုံခြုံရေးဖြင့်ပြန်လည်ခေါ်ယူသွားကြောင်းသိရသည်အဆိုပါနိုင်ငံလန်ဒန်ဆွေးနွေးကဘင်္ဂလားဒေ့ရှ်နိုင်ငံသားများအား လွှဲပြောင်းမှုအားနိုင်ငံချင်းချစ်ကြည်တူတာအနည်းတွင်ပြုလုပ်ရပြင်ဆင်ခဲ့တော်လဲမိုးရွာသွန်းခဲ့သည့်ဖြစ်မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနတွင်ပြုလုပ်ခဲ့ကြောင်းသိရသည်ဒါနဲ့ပတ်သက်ပြီးတော့ဗောနောဒီမောင်နောခေယင်လာဝကဦးစီးမှုဒုတိယညွှန်ကြားမှုဦးဆောင်နိုင်ပြောထားတာတော့ဒီကနေ့ကျွန်တော်တို့ဘင်္ဂလားဒေ့ရှ်နိုင်ငံသား၄သိန်းခီးတဲ့150ကိုတစ်ဖက်ဘင်္ဂလားဒေ့ရှ်နိုင်ငံကိုလွှဲပြောင်းတာဖြစ်ပါတယ်။ကြံရှိတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားတွေကိုလည်းအငြင်းဆုံးနဲ့လွှဲပြောင်းအပ်နှံရေးစောင့်ရနေပါတယ်ဆိုပြီးတော့ပြောထားပါတယ် အဆိုပါဘင်္ဂလားဒေ့ရှ်နိုင်ငံသားများအားအစစ်အစစ်မှမှုများပြုလုပ်ခဲ့ပြီးနောက်ဘင်္ဂလားတိချ်မြန်မာနှစ်နိုင်ငံညှိနှိုင်းသဘောတူညီချက်အရလွှဲပြောင်းပေးခြင်းဖြစ်ကြောင်းနှင့်ပထမတော့အနေဖြင့်150အားလွှဲပြောင်းပေးခြင်းဖြစ်ပြီးကျန်90အားကုန်စစ်ဆိုင်ရာလုပ်ငန်းများဆောင်ရွက်လျက်ရှိကြောင်းသိရသည်။မြေ၂၁ရဲ့ညနေ၃နာရီခွဲခန့်ကတပ်မတော်ရှိမှစီရင်ရေး၃ဖြည့်မိမိနိုင်ငံရှင်းပိုင်နဲ့အတွင်းတွင်ကိလေဆောင်ရွက်မှုများပြုလုပ်နေစဉ်မောင်နှုံးမြုန်လေ တေမိုဂွိယွာနောက်ပတ်တွင်မတင်ဂါဘွေယာလိနစီယာတွစ်ရှိရွေတွားယောက်စစ်စေးယဗင်ဂါလီ28ဦးတင်ဆောင်လာသောဆက်လီတဇီးနှင့်ဆက်လီအခွန်တဇီးအားစစ်စေးတွစ်ရှိခဲ့ခြင်းဖြစ်ပြီးအလဲတန်ကျော်ကြီးရွာသို့ပို့ဆောင်ကရာယီစကန်ဖွေလေကလူသားချင်းစာနာမှုအကူအညီများပေးထောက်ခဲ့သောရေမတဆင်တောင်ပြူနေဆက်တို့မီလာ25ရက်တွင်ပို့ဆောင်ခဲ့ကြောင်းနှင့်မေ26ရက်ကစစ်တွေမြို့ဘင်္ဂလားဒေ့ရှ်ကောင်စီဝင်နှင့်လာရောက်စစ်စေးပြီး กองสิสายาโรงงานยาสามยัติบีนาวน่ะปัดอาจารย์တွင်နှိုင်နိုင်ငံသဘောတွင်ညီချက်ဖြစ်လွှဲပြောင်းနိုင်ငံချင်းဖြစ်သည်တဲ့အခုလိုလွှဲပြောင်းနိုင်ခဲ့တာလည်းပတ်သက်ပြီးတော့ဗောနော်ဒီဘင်္ဂလားဒေ့နိုင်ငံจော့ซูဒေတာကမမတ်ဒူဂျာဆန်ဆိုတဲ့ဒီှလေးစီဘင်္ဂလီတူကပြောထားတာတော့ကျွန်တော်တို့ကိုအစိုးရပြန်ခေါ်လိုဝမ်းတာပါတယ်မိသားစုနဲ့တွေ့ရမှာဖြစ်လို့အများကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့စောင့်ရှောက်ပေးတဲ့မြေမအစိုးရကိုလည်းကျေးဇူးတင်ပါတယ်ဆိုပြီးတော့ပြောထားပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့ဒီမကြာသေးမီကမြေမရေးပိုင်နဲ့တန်းမှာ โอเคดิฉ <Okay. S 2> ันจะเป็นภาษาภาษาอีเน่ปะทะပြီးတော့လွှတ်ပြောင်းလိုက်တဲ့တဲ့ရှင်လေးပါပဲခင်ဗျဟုတ်ကဲ့ပါညီမ आओ บาตรีเมียแท็บယူထားละခင်ဗျโอเคပါညီမก็ดีนาวส์นาวะโปออนีเนี่ยดี The Voice Daily เนี่ยก็เป็นเน่นพ้งมาปารายတဲ့ရှင်လေးป้อเนาะวากาตอွှื่อยๆตวยยินมูเม้นต์ဖြူဖြူအောင်ကိုปิดทุกกองอีสุขีเมียนဆိုเรกองเส้นเนี่ยပါ မြန်မာပညာရေးဥပဒေပြုပြင်ရေးတဘိမှောက်တောင်းဆိုရရင်ဥဆောင်ပါဝင်မှုတော့တာယာဝရိတောင်းနဲ့ဖန်စီထိန်ထိန်ခမ်းလာရတဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများတမကအဖွဲချုပ်ဘာကတာအထွတ်ထွတ်အထူးရင်မှုမဲ့ဖြစ်ဖြစ်အောင်ကိုတည်သူဂုံရင်စုချင်းမင်းကျောင်းစစ်တီဇင်အော့ဘာမော့အဝေါ့ဒ်အဖွဲကထုတ်ပြန်ကြေညာခဲ့ပါတယ်တဲ့ဆက်ထမအကြိမ်မြောက် ၂၀၁၅ခုနှစ်ပြည်သူ့ကုံရီစုရွေးချယ်ခြင်းမြင့်ခြင်းကိုဇွန်လ9ရက်နေ့မိုးလင်းတနင်္ဂနွေကအမေရိကန်ပြည်ထောင်စုနယူးယောက်ပြည်နယ်ယူတီကာမြို့မိုဟတ်ဗီလီကွန်မြူနတီကောလိပ်မှာကျင်းပခဲ့ပြီးပြည်သူ့ကုံရီစုရှင်တဦးနှင့်အထူးရှင်နှဲဦးကိုရွေးချယ်ခဲ့ခြင်းဖြစ်သောအဆိုပါအဖွဲ့ကဆက်လက်ဖော်ပြထားပါရတဲ့ရင်းစွရခြင်းနဲ့ပတ်သက်ပြီးမပြောပြအောင်ဖာခင်ဖြစ်သူဦးနေဝင်းကတော့ပြုပြင်ပြောင်းလဲရေးအဲ့အတွက်ပေါင်းဝင်တဲ့လှုပ်ဖော်ကိုင်းဘတ်တွေရဲ့အစည်းအဝေးကြောင့်ရတယ်လို့ ခံယူပါရဲဆိုပြီးတော့မှတ်ချက်ပြုပြောဆိုခဲ့ပါရတဲ့အဆိုပါပြည်သူ့ကုံရင်စုကိုမဖြည့်ပြအောင်နဲ့အထူးစုကိုပရာဟိတာစာကြည့်တိုက်လုပ်ငန်းဆောင်ရွက်သူဦးဇော်ဇော်ကျမယိနေညီညွတ်ပြီးအခြေခံလူရမ်းစာများအတွက်ဈေးတင်သည့်ညစာရောင်းချပေးတဲ့ဒေါက်တာနန္ဒဝင်းတို့ကိုရွေးချယ်ခဲ့ပြီးပြည်သူ့ကုံရင်စုအတွက်အမေရိကန်ဒေါ်လာတထောင်အထူးစုရှင်များအတွက်ဒေါ်လာတထောင်ကိုရင်းအဖွဲ့ကချီးမြှင့်မှာဖြစ်ပါရဲဆိုပြီးဆက်လက်ဖော်ပြထားပါရဲ ဒီစုပ်ကို live ဖတ်တဲ့လူရွေးပေးတာတဲ့ရာတင်ရထိုက်တဲ့လူပဲရတာပါတဲ့ပညာရေးအတွက်ရုံးကနေចောင်းသားတွေအတွက်ရရလတ်ပါလို့ဒီမိုကရေစီပညာရေးလှုံ့ဆော်မှုဥဆောင်ကော်မတီကကိုရဲဇာနီထုံးကမှတ်ချက်ပြုပြောဆိုလိုက်ပါတယ်တဲ့ မတ်လ၃ရက်နေ့ကလပံမျိုးအဝင်မာတဲ့ပညာရေးဥပဒေပြင်ဆင်ရေးတမိတ်မှောက်မှုကိုရဲတပ်ဖွဲ့ကအင်အားသုံးဖြိုခွင်းပြီးမဖြိုပြောင်းအောင်အပအဝင်တမိတ်မှောက်မှုမှာပါဝင်ခဲ့သူ60ယောက်ကိုဖမ်းဆီးထိန်းသိမ်းခဲ့ပြီးနိုင်ငံတော်အကြည်ညိုပြက်စီမှုပြည်သူဝင်နှန်းကိုနှာကျင်စေမှုဥပဒေနဲ့မညီတော့လူစုလူဝေးတွင်ပါဝင်မှုစတဲ့ပုံမှန်၅ခုနဲ့တရားရုံးတရားရုံးမှာတရားစွဲထားတဲ့အရင်တရားရုံးထံကလည်းသိရှိရပါတယ်တဲ့အမေရိကန်သမ္မတဟောင်ဂျွန်ပုရှ်ကတော့ဂျွန်လ၂ရက်နေ့တရားရုံး တရားရုံးချင်းတွင်တရားရုံးအတင်းတောင်း၌ဖန်ဆီထိမ့်သိမ့်ခံရရဲမဖျော်ဖြူအောင်ထံကိုတဲ့အားပေးစကားပြောကြားသည့်ဆောင်းလွှာဆေးဝါးနှင့်လက်ဆောင်ပစ္စည်းများပေးပို့ခဲ့ကြသော၎င်း၏မိသားစုဝင်ကပြောကြားခဲ့ပါတယ်တဲ့ Citizen of Baumaw Award အဖွဲကိုတဲ့ပြည်ပရောက်မြန်မာနိုင်ငံသားများဖြစ်စုပေါင်းဖဲတည်ထားခြင်းဖြစ်ပြီးမြန်မာနိုင်ငံကအများအကျိုးဆောင်ရွက်နေသူများကိုနှစ်စဉ်ရွေးချယ်ပြီးတော့2010ခုနှစ်ကစတင်ပေးအပ်ခဲ့ခြင်းဖြစ်ပါတယ်တဲ့ ปี2024ခုနှစ်အတွက်မှာတ so okay. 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 okay, ော့ပြည်စုံမအချိန်ယာပိတုကိုယ်ရင်စုကို나ဤကိုနေမှုအတင်ရန်ကုန်ကအတွေ့ရေးမှုစားရေးဆရာမဒေါ်တန်းမြင့်အောင်ကိုခြိမြင့်ခဲ့ပြီးတကူရပရဟိတာများကိုရင်မှာမခင်နှင်းကြည်တာကိုလည်းအထူးစုခြိမြင့်ခဲ့ကြောင်းယင်းအဖွဲ့ကဆက်လက်ဖော်ပြထားတယ်ဆိုပြီးရေးသား nabla ဟုတ်ကဲ့ပါခင်ဗျာဒါလဲခွန်ယူမှုကောင်းပါတယ်ចောင်းသူတောင်းတောင်းတို့ရရှိသွားတာဟုတ်ကဲ့ပါခင်ဗျာနေပါရှင့်ဟုတ်ကဲ့အဲဆိုရင်အခုနောက်တစ်ပုတ်အနေနဲ့နောက်ထပ်ဗသတင်းလေးချက်ချလဲမသိဘူးဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီနောက်တစ်ပုတ်အနေနဲ့ပေါ့နော်ဒီ7 day daily သတင်းစာရဲ့ ဒီစာမေးပွဲအခွန်းမှာပါတဲ့သတင်းလေးတစ်ပုဒ်ကိုယူထားပါရခင်ဗျာရန်ကုန်နှင့်မန္တလေးဤပညာတက္ကသိုလ်ဝင်ခွင့်အနည်းဆုံးရမှတ်၄၈၀တတ်မှတ်ဆိုတဲ့သတင်းဖြစ်ပါတယ်ရန်ကုန်မန္တလေးဤပညာတက္ကသိုလ်ဝင်ခွင့်အမှတ်ကိုခုခုပညာသင်နှင့်အတွက်တက္ကသိုလ်ဝန်ဆောင်မှုဝေးရမှတ်အနည်းဆုံး၄၈၀တတ်မှတ်ခေါ်ယူသွားမည်ဖြစ်ကြောင်းသတင်းရရှိသည်ခုခုနှင့်ပညာသင်နှင့်အတွက်ရန်ကုန်နှင့်မန္တလေးဤပညာတက္ကသိုလ် COE Center of Excellent ဝင်ခွင့်အတွက် တက္ကသိုလ်ဝင်ဆောင်မှုပဲရမှတ်680နဲ့ထက်ရရှိသည့်ចောင်းသားများလျှောက်ထားနိုင်ပြီးចောင်းသားចောင်းသူ150စီးဖြစ်300ဦးခေါ်ယူမည်ဖြစ်ကြောင်းရန်ကုန်နည်းပညာတက္ကသိုလ်បំមខះချုပ်ဒေါက်တာអ៊ីមីង်ကပြောသည့်ဒီဒေါက်တာអ៊ីមីង်ကပြောထားတာ ਆ បเนาะလျှောက်ထားတဲ့အမှတ်အများဆုံးရတဲ့ចောင်းသားကစပြီးဥယေ300ပြည့်တဲ့အထိခေါ်ယူမယ်အမှတ်300ရရှိသူចောင်းသားចောင်းသူများရဲ့အမှတ်ကဒီနေ့အတွက်နောက်ဆုံးအမှတ်ဖြစ်လာမယ်ခေါ်ယူတဲ့နေရမှာចောင်းသားနဲ့ចောင်းသူ150စီး ｅ ခေါ်သွားမှာပါ အမှတ်ခွဲထားတာမရှိပါဘူးမနစ်ကလို့အတူတူပါပဲဆိုပြီးပြောထားပါဗျရန်ကုန်နဲ့မန္တလေးနိပညာတက္ကသိုလ်များကိုအဆင့်မြင့်နိပညာတက္ကသိုလ်အဖြစ်ဖွင့်လှစ်ပြီးတရက်ခွင့်ရရှိသည့်ကျောင်းသားကျောင်းသူများကိုပညာသင်နှစ်6နှစ်သင်ကြားပေးကအင်ဂျင်နီယာဘွဲ့ BE ပေးအပ်နိုင်ခြင်းဖြစ်သည်ရန်ကုန်နဲ့နိပညာတက္ကသိုလ်တွင်စာသင်နှစ်တစ်နှစ်လျင်ကျောင်းသားကျောင်းသူဦးရေ300000လောက်ခန့်နေပြီးအင်ဂျင်နီယာဘာသာရပ်ဆက်တခုနှင့်ဗိသုကာဘာသာရပ်တစ်ခုစုစုပေါင်းဘာသာရပ်ဆက်နှစ်ခုသင်ကြားပေးလျက်ရှိသည် ဒီပညာတက္ကသိုလ်ရှိဘာသာရပ်များအနက်နှစ်စဉ်ဦးစားပေးဘာသာရပ်ဖြစ်ဒီသုကာဘာသာရပ်နှင့်မြို့ပြအင်ဂျင်နီယာဘာသာရပ်တို့တက်ရောက်လို့သူများပြလိရှိသောကြောင့်ဝင်ခွင့်အမှတ်များပြလိရှိသည်ဒီဌာနပတ်သက်ပြီးတော့တိတ်ပံတဲ့နှိပညာဝင်ကြီးဌာနကအစိမ်းအရာရှိတို့ကပြောထားတာပေါ့နော်ကျန်နှိပညာတက္ကသိုလ်ရဲ့ဝင်ခွင့်ရမှတ်ကတက္ကသိုလ်ဝင်ခွင့်ရွေးချယ်တဲ့အဖွဲ့ကသတ်မှတ်မှာပါမနစ်ကတော့ပဲဖြစ်ဖို့များပါတယ်ဆိုပြီးတော့ဒါမှတ်ချက်ပြုပြောထားပါဗျာငုံနေနှိပညာတက္ကသိုလ်တွင် ထာနာလိုက်ဘာသာရေးများကိုတင် जा ပြနေသည်ဆရာဆရာမှာဘောင်း130ကျူရှိပြီးဘွဲကျူဘာသာရေးများကိုတက်ရောက်နေသည်ចောင်းသားចောင်းទូ600ចောင်းနှင့်ဘွဲလုံးဘာသာရေးសានយាមហាប៉ាឌ្គូបွဲများត្រូវတက်ရောက်နေသည်ចောင်းသားចောင်းទូ900ចောင်းရှိចောင်းយ៉ាងគុំនេះបញ្ញាតក្កទូមកទានាရှိသည်ទៅပြီးတော့ផ្ដល់ថាបាទခម្ញាហូកគេបាទခម្ញាឌីណៅស៊ុងអ៊ីស៊ីសិនលេនេះညီមផងញាយឺថាលេခម្ញាហូដែរបាទឌីនេះណៅស៊ុងនេះឌីឌីលី11សាមិណារ14កឌីកាតុងលេទៅពួកយ အကောင်ဒီမှာပြထားတာတော့ဒီတိုက်ပုံနဲ့ပစိုးဘောเนาะဝတ်ထားရလို့ပြဒီစာရက်တို့ရဲ့ကိုင်ပြီးတော့သူကနေတယ်ဘေးมาတော့ဒီဆိုင်းဘုတ်လေးပေါ့အထည်ချုပ်ဆက်ရုံကုမ္ပဏီလုပ်ငန်းဆက်ရုံဆိုဆက်ရုံဆိုင်းဘုတ်လေးတော်တော်များများပြထားပါတယ်ပြီးတော့သူကဒီစာရက်ကိုကြည့်ပြီးသူကပြောလိုက်တာတော့အနေအဆုံဓုခလစားအတွက်အမြင်ဆုံးဓုခလစားရတူတွေကစီမံဆောင်ရွက်နေကြပါဘီတဲ့တီးခန့်ပြီးတော့မတည်မချင်းဆောင်းကြပါအောင်ခမးဆိုပြီးတော့သူကသူသူရဲ့စာရက်လေးကိုကြည့်ပြီးတော့အော်ပြောလိုက်တာဗောနော်ဟုတ်တယ်ပါဒီကတ်တုံးလေးလည်းကျွန်တော်တို့အခု let's see born no nengung lok la sa ne patat pi lo da nen ne jant jan ni dao to dai ka ton ni to ku ba me ho ke ba khun ya ho ke ba di ka ton le ne be di ni jun la ku ya ni ma thwat shi de tradin sa channel di de ga kaung lo ya ya tradin ni ko thon no phat cha pi de tradin sa bor ga phat sia si sin pi song wi phi par de dbb ko chi shu ni cha tu a long che chu de ma de khun ya che chu de ma de shin